Good thing as I go to be Budusho see a pipe. Claron in a post out take a thing as that cool, Minya be them yabi mama. Lower the pond go sequential Ujaya. Dibonye. Dinabongo Uzin account Kupurio Tene Poye Comamale Mabidavare. Sequential Ubidoshi, Budusho away you punai bame. Pioneer women. Open their women. Dita bongo, you lay by me, you be open lay by me. The bombo I know. Look up pioneer town by me. Could I just place their town by me? To the other bongo, you lay me, you lay be your place go ten lay by me. That's not bombo I bono. Dina bongo, what did you do? Up arrow gilling at the chet in lay by me. What did you do? And I call it by me. Other than my Sundulu, you don't know. Sundulu, you brought the bone and a chill by me. Keyboard and the lobby, speak out and a pitame, go to handle it, but I come at the conclusion. You don't deem young man, a young man. The two bog also ma, good man moved as you know, and I use them to check labor man. Clearly be all the ma, brass bono, breath hair whenever was in a black woman, when I be all the brass mouse in all. Psychomatini, you know, I don't the brass I go to Sella go beyond our man. That's why I said the Kodiva, the Boma Uzano, Pilebi, or the Myanmar kindly, oh, black lane a gloomy piece of lime, no? Uzano stand and mogo biantameno. Check labor, man. Pisa control 0 biantamay labor, man. Goes select a select a being the house select the twin house select and pissage in it where select here women select animal imposter tell labor. That's what the twin alley select the no? Kujima was in in make an labio adjustment there when I'm no adjustment majiva divaka ecolo may need Lolo no I do pin the Ludenia was the check labor man. Closa bola ogini labor me. Young woman no. Image adjustment. That's a good go on, lolo, yeah, you know. I was who am saturation of tableau when I know. Who am saturation bola be. Dalu was a young Yamano, Geneva, Mouse and Dalu and a swab. A young in a little, I know. The Javis win, who give Nileba, that's why Yamali, a young Yamabi, control D, so select Palame. That's why Yamali, a young Yamabi. Kudaka Zabinu Temi Jinsi Bow Pongo Piamava. I do a yen of the quick selection to a Utah. Yeah, when I will be a quick selection to a Ulai man. Psycho or the Machilabano, the Laos of Genie, the Laos Sangala Glibetalano Sanga. The Apoani level was an P level, the quick selection to Lina Slappy labor. Looney and a little tappy with a keyboard and a chicken natame. They labeled Manelli Looney and tablet no? In a county loony there, Nelly, loony at Tani Leva. Yababi, Ian Tija, people Maluno. The Dow, good lobby polish, and the Machiva, match and the mass boy, bomb, polish, the window there, window there, when I build my mask go, the man chich labor. That's a mass ball, I know. Mass ball, I come, the Machiva, the Apollo there, or the Baclu, the chickly labor, no? Kulumu Pito, no? I do Pito, come out, no, mass at go, tell no, claim, no, my mass as a sheet, I do the check labor, man. Kulumu, probably polar. I did my abominable Zunduli. Zundulis are the bone chelava, so the Mazundu, you are the bone and a check, no? And I check it as Zunduna, speak by yellow, I'll shoot about the Mashuria, no? Pian Choni, Zundu, you are a keyboard and down, or down, no, or down, Nelebio, the changing Nelo Diano, Pian changing chair. Collogian Roya, no, Spiva Logian, Spiva, Polebi, or the Luckily Logian to Mushuya, no? The Buddha was on Winter Bar, Colose a few monoma, a male on black on a male piton, no? And another house and old the Martablo, Chiva, now Jenna, young Lepiana, no? Colose was an old ma, a male, Pianame, on black Pianam, no? On black Pian below was an old Majiba. Smooth, smooth will be a chombo move, no? The smooth and then a swabia, Palipiana, the Chileba, Poma. And move Pianam will be, no? That was on the smooth ma, sang out of time, no? Sang out of Yata, the Yawa.
ဒီအောက်က construct မှာကြာတော့ဒီမှာကြည့်လိုက် construct မှာဘာလို့ပြောင်းလဲဆိုကြည့်နည်းနည်းလေးပြောင်းလဲမှုလေးရှိတယ်နော် construct မှာconstruct ကိုလို့ဦးဇင်းတို့40လောက်ထားလိုက်မယ်40အောက်က shift app မှာကြည့် shift app ကိုဦးဇင်းတို့မှာဆွဲပြမယ်ဘာလို့ပြောင်းလဲလဲဆိုတော့ဒီမှာသိအောင်နော်ဒါမှမဟုတ် shift app မှာ -h ကိုထားလိုက်ပါမယ်-h ရပြီဒီအောက်ကဒီ contaminate ကိုဦးဇင်းတို့အမှန်ချစ်ထားမယ်နော်ချစ်ထားလိုက်ပြီးဒီအောက်မှာဆိုလို့ရှိရင် output to မှာ new layer width layer max ဆိုတော့ရွေးထားမယ်လက်ရှိ layer နဲ့နောက်တစ်ခါပွားပြီးတော့ထပ်ပြီးတော့လုံးမှာပေါ့နော်အဲ့လိုဦးဇင်းတို့အကြောင်း new layer width layer max ကိုဦးဇင်းတို့ရွေးထားမယ်ရွေးထားပြီးလို့ရှိရင်ဒီဘက်က black လေးကိုတစ်ချက်လိုက်ပါမယ်နော် right click နဲ့ click လိုက်ပြီးအပေါ်မှာဆိုလို့ရှိရင် refine radius 2ကိုယူလိုက်မယ်ဒါတန့်စင်ပါဘောနော် refine radius 2ကိုကျွန်တော်ရွေးပြီးလို့ရှိရင်ဒီမှာအဲ့ဒီပုံမှာတန့်ဒီဟာနည်းနည်းသေးနေသူရှင်ဆိုဒီမှာ site ကိုကြီးကျင်တော့ကြည့်ရတယ်ကျွန်တော် site ကို300လောက်ထားလိုက်ပါမယ်ကြဲကြဲဝန်းဆိုတော့အလောတော့ဘောနော်ဒီလောက်300လောက်ထားလို့ရှိရင်အဆင်ပြေတယ်ကဲဦးဇင်းတို့ဒီအပေါ်ကတော့ face ဆွဲလိုက်မယ်ယူလိုက်ပါနော်ဒါဘေးကစပင်လေးကိုသူတို့တန့်စင်ပြီးတာဒီမှာနောက်ထပ်ပြီးတော့တန့်စင်လို့ရတယ်နော်ဒီလောက်ဆိုရပါပြီအရင်အချောတန့်စင်မှုသိမလိုအပ်ပါဘူးနောက်တစ်ချိန်ထပ်လောက်မှဆိုတော့နော်ဆိုတော့ကြိုက်ပြီး okay ကိုနှိပ်လိုက်ပါဒါဆိုချိန်တန့်စင်ပြီးပါပြီပေါ့နော် space bar ကိုဒီပေါ့နော်လက်ကလေး hand tool လေးယူပြီးမှကြည့်နည်းနည်းလေးကျန်းနေတယ်နော်ခုတခါဒီလက်ရှိအပေါ်က data ပထမ layer ပေါ့နော်ပထမ layer ပုံနဲ့ဒုတိယ layer ပုံနဲ့ဘာကွာဆိုကြည့်မလားဒါပထမပုံဒီမှာဦးဇင်းတို့ကိုတန့်စင်တဲ့ပုံနဲ့နော်ကွာချမှုဒီမှာတွေ့ရနော်ခုတခါဒီ layer ကိုဒုတိယ layer ကိုဆက်ပြီးတော့တန့်စင်မယ်ဒုတိယ layer ကိုဆက်တန့်စင်ဖို့တော့ဒီမှာဒီအလွတ်မှာဆိုလို့ရှိရင်ဒီမှာ main နေမယ်နော်အပေါ်မှာ mask မှာ main နေတယ်ဒီလူရုပ်ပေါ်တော့တစ်ချက်လိုက်မယ်ဟောဒီမှာ mask မှာတောက်သွားပြီနော်အဲ့ဒီချိန်မှာဒီမှာ mask app ကိုထပ်ပြီးဝင်လိုက်မယ်နော် mask app ကိုဝင်လဲပြီးခုတခါကျတော့ view မှာ on white ကိုရွေးထားမယ်နော်အဖြူအောင်ရွေးလိုက်မယ်ရွေးလိုက်ပြီးတော့ကျွန်တော်ဒီအဖြူနဲ့တန့်စင်ကြည့်မယ်ကျစပင်းနဲ့ပိုးပြီးတော့တန့်စင်တာနော်စပင်းကတချောင်းချင်းပိုးပြီးတော့တန့်စင်ပေါ်လာတယ်နော်ဒီကနေပြီးတော့ကျွန်တော်ဒီ contaminate ကိုကျွန်တော်အမှန်ချစ်လို့ဒီကနေမနဲ့ဆွဲကြည့်လို့ရှိရင်သိတာမယ်နော်ဒါကိုကြိုက်ပြီဆိုရှင် okay ကိုနှိပ်လိုက်ပါဒါဆိုရင်စပင်းတွေကတချောင်းချင်းစီတန့်စင်သွားပါပြီဒီပုံလေးကိုဖစ်ဆိုင်ပြအောင် control 0ဆိုကြတယ်နော်ဒါစပင်းတွေတချောင်းချင်းဒီမှာတန့်စင်သွားဒီအောက်ကဒီဟာလည်းလည်းဦးဇင်းတို့ရှင်းကြည့်လိုက်နော်ဒါမတန့်စင်တဲ့ပုံနဲ့မတန့်စင်တဲ့ပုံနဲ့ဘာကွာဆိုတော့နော်ဦးဇင်းတို့ဒီအောက်က layer နှစ်ခုမလိုအပ်တော့ဆိုနှစ်ခုစလုံး select ပေးထားမယ် shift ကိုနှိပ်ပြီးတော့ဒီနှစ်ခု select ဖြစ်နေတဲ့အချိန်မှာ keyboard ကနေပြီး delete key နဲ့နှိပ်လိုက်ပါမယ်ဒါဆိုပြတ်သွားပြီနော်ဒါဆိုစပင်းတွေတန့်စင်ပြီးပြီခုတခါဒီစပင်းတွေကိုထပ်ပြီးတော့အယောင်လေးတောင်းအယောင်တင်ကြမယ်အယောင်ဘယ်လိုတင်မလဲဆိုတော့ဒီမှာဦးဇင်းတို့ဒီအပေါ်က layer ကိုနောက်ဆုံး layer ကို select ပေးမယ် select ပေးပြီးဒီကောင်ကို CR1K mode ပြန်ပြောင်းအောင်ပါ CR1K mode ပြောင်းဖို့အတွက်ဒါအရင် select ပေးထားမယ် select ပေးလဲပြီးတော့ image ထဲဝင်မယ် image က mood ထဲဝင်မယ် mood ကနေ image mood ထဲဝင်မယ် CR1K color ကိုကျွန်တော်ပြောင်းလိုက်မယ်နော်ပြောင်းမလို့ flatten လုံးမှာလားမလုပ်ဘူးလို့ပြောလိုက်နော် don't flatten ကိုနှိပ်လိုက်ပါ okay နှိပ်လိုက်ပါဒါဆို CR1K mode ကိုပြောင်းပါပြီဒီဘက်က layer ရဲ့အပြင်မှာဒီမှာ channel ဆိုတာရှိနော် channel ထဲဝင်ကြည့်လိုက်ပါအပေါ်မှာ CMYK ဒါဆိုတာအယောင်က၄အောင်ပေါ့နော် C ဆိုတာဒီအောက်ကဟာရဲ့ဒါသူတို့ရဲ့အစစလုံးလေးပေါ့နော် CMY ဒါတော့ black ကတော့သူက K ဒီနောက်ဆုံးစလုံးကြီးတော့နော် CMYK ဒီအယောင်လေးအဲ့မှာဥစ္စာတို့မလိုအပ်တဲ့အယောင်လေးတစ်ခုချင်းဖြုတ်ကြည့်မယ်နော်ဒါလည်းမလိုအပ်ဘူးမလိုအပ်တဲ့အယောင်တစ်ခုချင်းဖြုတ်ကြည့်မယ်ဥစ္စာတို့ black မှာတစ်ခုပဲထားမယ်ဒီလက်ရှိ black layer ဥစ္စာတို့ check လေးလိုက်ပြီး layer ထပ်ပွားလိုက်ပါမယ် duplicate channel ဆိုတော့ okay ဆိုတာ channel အသစ်ထပ်ပွားလိုက်မယ်နော်ဒါမှဥစ္စာတို့အမှန်ချစ်ထားမယ်ဒီ layer ကိုဖြုတ်လိုက်မယ်ဒီမှာဥစ္စာတို့ black copy ဆိုတာထပ်တော့ပွားထားပြီblack copy ကိုပွားလိုက်ပြီးတော့ဥစ္စာတို့ image ထဲဝင်မယ် image ထဲမှာ adjustment ထဲဝင်မယ် adjustment ကနေပြီးတော့ level ထဲကိုထပ်ဝင်လိုက်မယ်ဒီမှာဥစ္စာဒီ7ဒီအနှစ်ရောင်ထပ်လို့လာအယောင်မြင့်ပါဘောနော်ဒီတုံးလေးကိုဆွဲပြီးကြည့်မယ်အနှစ်ရောင်ပိုးပြီးတော့တက်သွားနော်ဒါဆိုအနှစ်ရောင်ရပါပြီ okay နှိပ်လိုက်မယ်
ဒီရှေ့လေးတွေကနည်းနည်းလေးဒါလေးကိုပါခုကဥစဉ်အနက်ကလေးကိုပဲကျန်းစီကြတယ်ဒီမျက်လုံးတွေမပါစေကျန်းတဲ့ခါလေးဥစဉ်လိုက်ဖြတ်ပြင်မယ်ဖြတ်ဖို့အတွက်ဥစဉ် press ဒီမှာကအဖြူအောင်အရင်ရွေးထားမယ်နော်ဖိုဂရောင်းကအဖြူအောင်ရွေးထားမယ်ဒီမှာအကေအနဲ့အောင်ဆိုဒီမှာကြည်ပါဒီမှာပြောင်းစံပြောင်းရအောင်ဒီဖိုဂရောင်းကအဖြူအောင်ဖြစ်နေရမယ်အဖြူအောင်ဖြစ်တယ်မှာဥစဉ် bread ကိုဝင်လိုက်မယ် bread ကို check ကြတော့ bread 2နဲ့ဝင်လိုက်မယ်ဝင်လိုက်ပြီးတော့ဒီမှာ20ဆိုသေးနေသေးတယ် site ကိုနည်းနည်းလေးကြည့်လိုက်မယ်ဒီလောက်ဆိုအဆင်ပြေနော်အဲ့ဒါဥစဉ်တို့ဒီအဖြူလေးမဆိုင်တဲ့အဖြူလေးကိုလိုက်ပြီးတော့ဖြတ်ပလိုက်ပါမယ်ဒါဆိုရင်အနက်တီးတန်ပဲကျန်တော့ပါနော်အဲ့လိုဒီမှာအနက်ကလေးဒီစပင်းဘက်ပြောင်းမှာဆိုတော့အနက်ပဲကျန်နော်အဲ့ဒီအနက်လို့အနက်ပဲကျန်တဲ့အခါမှာ image ထဲဝင်မယ် image ထဲ adjustment ထဲဝင်မယ်နော် adjustment ထဲကနေပြီးတော့ဥစဉ်တို့ inverse ဆိုရှိနော်အဲ့ဒီ inverse ထဲကိုထည့်ဝင်လိုက်ပါမယ်ဟောမှာဒါလေးတစ်ခွက်ထည့်ကျန်နော်ခုချိန်မှာဥစဉ်တို့အယောင်ပြောင်းလာမှာပါအဲ့လိုဒီမှာအကွက်တစ်ခွက်ပဲကျန်တဲ့အခါမှာဒီအောက်ကိုကြည့်ပါဒီလေအောက်ဆိုမှာအကွက်ကလေးတစ်ခွက်ရှိတယ်နော်ဒီအကွက်ကလေးအဲ့အကွက်ကလေးကိုစနိုးဒါလေးကိုတစ်ချက်လိုက်ပါမယ်ဒါဆိုရင်အဖြူသားလေးကိုသူ select လုပ်ပေးထားတယ်ပါ select လုပ်ပေးပြီနော်အဲ့ကြောင့်စနိုး layer ကိုပြန်နှိပ်လိုက်မယ် layer ကိုပြန်နှိပ်ပြီးဒီအပေါ်က layer ကိုစနိုးပြန်ရွေးထားလိုက်မယ်ဒါဆိုရင်စပင်လေးကိုပဲတည်တန်း select ဖြစ်သွားပါပြီအဲ့လို select ဖြစ်တဲ့အချိန်မှာ image ထဲဝင်မယ် adjustment ထဲဝင်မယ်ခုနတိုင်းမှာဥစဉ်တို့ who am situation ကနေပြီးအယောင်ဝင်ပြောင်းမယ်။အော်ပြီးဒီမှာဥစဉ်တို့အယောင်လေးထည့်ပြီးကြည့်မယ်။အယောင်လေးနည်းထည့်နော်။ဒါဆိုရင်စပင်တွေကပိုးပြီးတော့နှက်လာတာတွေ့ရမှာနော်။ကြိုက်ပြီဆိုတော့ okay နှိပ်လိုက်ပါနှိပ်ပြီးတော့ဒီ select ဖြောက်ခြင်း control D ဆို select ဖြောက်လိုက်ဒါဆိုရင်စပင်းလေးရဲ့ပို့ပြီးတော့အယောင်တောက်လာတာတွေ့ရပါလိမ့်မယ်ခုတစ်ခါဒီ model ပုံလေးကိုစက်ကလေးကိုမော့ခြင်းတယ်ပေါ့နော်စက်ကလေးမော့အောင်ဘယ်လိုလုပ်မလဲဆိုရှင်ဥစဉ်တို့ဒီအရင် model layout မှာ select ပေးထားမှာနော် select ပေးလဲပြီးတော့ edit ထဲဝင်မယ် edit ထဲကနေလဲပြီးတော့ဒီမှာဆိုလို့ရှင်pepper work ဆိုရှိနော်အ pepper work ကိုတစ်ချက်လိုက်ပါမယ်ဒီလူပုံလေးကိုခုလိုကွန်ရက်ကလေးပေါ့နော်စကားအုပ်ထားပြီအဲ့လိုအုပ်ထားခြင်းမှာဥစဉ်တော့လှုပ်ရှားခြင်းဒီဇက်ကလေးကိုပဲတည်တံ့မော့ခြင်းလားဒီကျန်တဲ့ခဏကိုလည်းမပါစေခြင်းပေါ့နော်အဲ့ဒီအတွက်ငြိမ်စေခြင်းတဲ့နေရာလေးဥစဉ်တန်မိုးလေးလိုက်ရမယ်ဒီပုံမှာအပေါ်မှာတစ်ချက်လိုက်ကလေးလိုက်ပါတော့တန်မိုးလေးသူလိုက်ပြီးရိုက်ပြီနော်အဲဒါငြိမ်စေခြင်းတဲ့နေရာလေးပေါ့နော်ဒါမပါစေခြင်းတဲ့နေရာလေးကိုခုလိုတန်မိုးလေးလိုက်ရိုက်ထားရတယ်အပေါ်မှာနော်ဒီကွန်ရက်ပေါ်မှာပဲတန်မိုးလေးလိုက်ရမယ်ကျန်တဲ့နေရာမှာသွားရိုက်လို့ရှိရင်သူကမရအောင်နော်ဒီပေါ်မှာကျွန်တော်ကွန်ရက်ပေါ်မှာတန်မိုးလေးလိုက်ရိုက်မယ်ဒီနောက်ဆုံးဟာပေါ်မှာတန်မိုးရိုက်နော်ရိုက်ပြီးတဲ့အခါမှာဒီမှာနောက်ဆုံးဟာတန်မိုးလေးနောက်ဆုံးရိုက်ထားတာဟာတွေကအခုလိုအကွက်ကလေးပြအဲ့ဒီမှာ keyboard က enter alt key ကိုနှိပ်တာနော် alt key ကိုနှိပ်အခုလိုမျိုးခွင်းလေးပြတယ်အဲ့လိုခွင်းလေးပြတဲ့အခါဒီလူပုံလေးကိုလိုချင်တဲ့ကလေးတွေကိုလိုဆွဲလို့ရတယ်နော်စကလေးမော့သွားပြီဒါကြိုက်ပြီဆို keyboard က enter ခေါက်လိုက်ပါမယ်ဒါဆိုကောင်းလေးပုံကစမော့သွားပါပြီဥစ္စာဒီပုံလေးကိုသိမ်းတော့မယ်သိမ်းဖို့အတွက် file လေးဝင်မယ် file လေးရတော့ save ကိုနှိပ်ပါနော် save မှာဥစဉ်တို့လောလောဆယ်တရားကို Photoshop format PSD နဲ့ပဲသိမ်းမယ်ပေါ့နော်ဒါတော့ lesson 7လို့ပဲရေးလိုက်မယ် lesson 7ပေါ့နော်ဥစဉ်တို့အောက်မှာတော့ PSD format နဲ့သိမ်းမယ် Photoshop format ပေါ့နော်ပြီးလို့ရှိရင် save ကိုနှိပ်လိုက်ပါ okay နှိပ်လိုက်ပါဒါနောက်နေကြမှာပြန်သုံးမှာပေါ့နော်ခုသင်ခန်းစာကိုတော့ဒီမှာပဲရှင်းထားလိုက်ပါမယ်နောက်နေကြမှာသင်ခန်းစာ၈ကိုဆက်လက်သင်ကြားပေးပါမယ်